ကဲနံပါတ်3တခုကဘာလဲပုဏ္ဏသဗ္ဗရာမေကဝေဣတေကိသဗ္ဗဗဘေကုသုတ်တံဓမ္မစရိပရိသုတ်တံဓမ္မစရိယံသရဏံအမူလကေနအဗ္ဗမစရိယေနအနုဋ္ဌံတေတိအယံဘိခဝေတတ္တိယောမဟာသောရောတံတောတံဝိသမန္တောလောကတမိန်ဘိခဝေခြေတယံတို့ပုဏ္ဏသဗ္ဗရာနောက်သောမျိုးသောကဣဒအီသာသနာတော်၌ဣကိသောဗဗဘေကုအချောသောယုံမာတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်သည်ဧကိသောဘာဘဘိက္ခုအချောသောယုံမာတေစိတ်ထားရှိတဲ့ယဟန်တော်သည်သုတ်တံစင်ကြယ်လှည့်ရရှိသောပြမဇာရိညာသောအကျင့်ကိုကြည့်လျက်ရှိသောပရိသုတ်တံထေဝကျင့်ဖြင့်ရှုစဉ်လျက်ရှိသောပြမစရိယာမြတ်သောအကျင့်ကိုသရဏတံကျင့်ကြံကြောကိုပွားများအထောက်လျက်ရှိသောသရဏတံကျင့်ကြံကြောကိုပွားများအထောက်လျက်ရှိသောယဟန်တော်ကိုအမူလကေနအဖြစ်အမြင့်မရှိသောအပြမစရိယေနမမြတ်သောအခြင်းဖြင့်အနုဒ္ဒံတိတိဆွဆွနှိမ့်ဆက်ဖြစ်၏ဘိက္ခဝေစိတ္တယံတို့အယံဤကဲ့သို့သောယဟန်တော်သည်လောကသမီးလောက၌တန်တော်တဝိဇ္ဇမန္တောထင်ရှားရှိသောတတ္တယမဟာစောရောသုံးခုမြောက်သောသခိုးကြီးပါပေ၏နံပါတ်3သခိုးပဲအမတဖြူစဉ်တိလကျင့်စေသမာဓိကျင့်စေပညာကျင့်စေနေဖြူစဉ်သောကျင့်ကြံကြောကိုပေါင်းမြတ်အထုတ်နေတဲ့စင်ကြင်နေတဲ့ယဟန်တော်တစ်ပါးရှိတယ်အဲ့ဒီယဟန်တော်တပတ်ကိုအခြေအမြင့်မရှိတဲ့ပါရဇိကတိခါခုတ်ဖြစ်ဆွဆွဲတယ်နော်မဆွဆွဲကောင်းပါဘူးနော်တခါသာပုဂ္ဂိုလ်ကမိမိတို့ကဆွဆွဲခြင်းနဲ့ဆိုလို့ရှိရင်အခြေအမြင့်ရှိဖို့လိုတယ်အခြေအမြင့်မရှိဘဲနဲ့အလွန်စင်ကြယ်နေတဲ့ဘုရောကောင်းတဦးကိုသွားပြီးတော့ပါရဇိကတိခါခုတ်ဖြစ်သွားပြီးဆွဆွဲခဲ့မယ်မမြတ်တော့အကျင့်ဖြစ်ဆွဆွဲခဲ့မယ်ဆိုရင်အဲ့ဒီလိုဆွဆွဲနေတဲ့ယဟန်တော်ဒီသာသနာတော်မှနံပါတ်3သုံးခုမြောက်ဖြစ်တဲ့တခိုးကြီးပဲနော်ဘုရားဘာရီကမဟုတ်ဘူးမတရားဆွဆွပြီးတော့သာသနာတော်မှာအတမွေးနေတဲ့ပုဂ္ဂိုလ်လို့ဆိုလို့ရတယ်နော်